မင်္ဂလာပါရှင်။လဲပဲရုပ်တင်ရဲ့ဇွန်လ19ရက်နေ့ညပိုင်းသတင်းဓာတ်ထုတ်မှုအစီအစဉ်စတင်ပါရမယ်။ဒီကနေ့မှာတင်ဆက်ပေးခြင်းတဲ့သတင်းတွေကတော့သမရနိုင်ငံတော်ဤတိုင်ပင်ခံပုဂ္ဂိုလ်တို့အတွက်ပေ400ပတ်လည်မြေခွက်နဲ့ပြည်တော်စုဝင်ကြီးအစဉ်အတွက်ပေ300ပတ်လည်မြေခွက်များကိုနေပြည်တော်အော်ဒရော့သီရီမြို့နယ်တွင်အစိုးရဈေးနှုန်းများဖြင့်ချထားပေးတယ်ဆိုတဲ့သတင်း။ပေါ်မဝင်ဝင်မရှိသည့်အခြေခံလူရန်စားအိမ်အောင်စုများကိုဒုတိယအကြိမ်အဖြစ်ဇန်2000စီအစိုးရထောက်ပံ့မည်ဆိုတဲ့သတင်းအမျိုးသမီး၄ဦးရင်းနှစ်သေဆုံးခဲ့သည့်တန်ဖြူစရက်မြို့နယ်မိန်ဘလာတောင်ရှိမြေကျင်းကြီးများအောင်မြေဖို့ပေးရန်ဒေသခံများဆန္ဒရှိနေတယ်ဆိုတဲ့သတင်းအစရှိတဲ့သတင်းများကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီကနေ့မှာတင်ဆက်ပေးခြင်းတဲ့သတင်းတွေကတော့သမရနိုင်ငံတော်ဤတိုင်ပင်ခံပုဂ္ဂိုလ်တို့အတွက်ပေ400ပတ်လည်မြေခွက်နဲ့ပြည်တော်စုဝင်ကြီးအစဉ်အတွက်ပေ300ပတ်လည်မြေခွက်များကိုနေပြည်တော်အော်ဒရော့သီရီမြို့နယ်တွင်အစိုးရဈေးနှုန်းများဖြင့်ချထားပေးတဲ့ဆိုတဲ့တင်ကိုတင်ဆက်ပေးပါမယ်။သမရနိုင်ငံတော်ဤတိုင်ပင်ခံပုဂ္ဂိုလ်တို့အတွက်ပေ400ပတ်လည်မြေခွက်နဲ့ပြည်တော်စုဝင်ကြီးအစဉ်အတွက်ပေ300ပတ်လည်မြေခွက်များကိုနေပြည်တော်အော်ဒရော့သီရီမြို့နယ်တွင်အစိုးရဈေးနှုန်းများဖြင့်ချထားပေးတယ်လို့နိုင်ငံတော်သမရယုံပြောရေးဆိုခွင့်ရှိသူဦးစောထေကပြောပါရယ်။လူမှုကွန်ရက်မှာပြန့်နှံ့နေတဲ့အော်ဒရော့သီရီမြို့နယ်မှာပြည်တော်စုအဆင့်အကြီးအကဲတွေအတွက်မြေခွက်များချထားပေးတယ်ဆိုတာမှန်ကန်ပြီးချထားပေးတဲ့ပုဂ္ဂိုလ်တွေဟာလူမှုကွန်ရက်မှာပြန့်နှံ့နေတဲ့အတိုင်းဖြစ်တယ်လို့ဦးစောထေကဇွန်လ19ရက်နေ့ကသမရအိမ်တော်မှာပြုလုပ်တဲ့ press briefing မှာထည့်သွင်းပြောကြားခဲ့ပါတယ်အော်ဒရော့သီရီမြို့နယ်အတွင်းရှိမြေနှစ်အေကောက်မှမြေကွက်10ကွက်နောက်ထပ်တအေကောက်မှမြေကွက်6ကွက်ကိုနေပြည်တော်ကောင်စီရဲ့စီပင်ကနေအကွက်ဖော်ပြီးပြည်တော်စုအဆင့်တာဝန်ထမ်းဆောင်နေတဲ့ပြည်တော်စုဝင်ကြီးတွေနဲ့အဲ့ဒီထက်နိုင်ငံရေးရာထူးရှိတဲ့ပုဂ္ဂိုလ်တွေလျှောက်ထားတာကိုသတ်မှတ်ဈေးနှုန်းနဲ့ချထားပေးတော်လို့ဦးစောထေကပြောပါတယ်။အဲသတ်မှတ်ဈေးနှုန်းနေပြည်တော်စီပင်ကသတ်မှတ်တဲ့ဈေးနှုန်းပေါ့နော်။သမလာလည်းပါတယ်ကျွန်တော်တိုင်ပင်ခံလည်းပါတယ်ဦးကျော်တင်းစဆဟိုပြောရရင်တော့အဲ့မှာတက်လာတဲ့လူတွေကမှန်တယ်ဟုတ်ကဲ့နောက်ကအကွက်အကျယ်တွေကချက်ကားထားတာပေါ့နော်အဲ့ဒါကိုဆိုလိုတာအဲ့တတ်မှတ်ဈေးနှုန်းကကျွန်တော်ခုနပြောနေပြီးတော့စီပီကိုမေးပါလို့နော်ဈေးနှုန်းကိုကျွန်တော်မပြောဘူးတတ်မှတ်ထားတဲ့ဒါကတော့အစိုးရဈေးနှုန်းပဲကိုယ်ရင်လည်းပြောမယ်ဒါကနိုင်ငံတော်ဝင်ထားဆောင်ခဲ့တဲ့လူတွေနိုင်ငံရေးရာ political appointment တွေကိုပေးတဲ့မြေကွက်ဖြစ်တယ်အဲ့တော့အစိုးရဈေးနှုန်းနဲ့ပေးတယ်နေပြီးတော့ကောင်စီကစီပီကတတ်မှတ်တဲ့ဈေးနှုန်းပဲကျွန်တော်သွင်းရမှာရှိခုချထားပေးခြင်းမှာမှန်ကန်သည်ဆိုသည့်မြေခွက်ဧရိယာအကျယ်ဝန်းအရပေ300ပတ်လည်တကွက်လျင်ဧကအပြင်1.36ဧကရှိပြီးပေ400ပတ်လည်တကွက်လျင်3.60ဧကခန့်ရှိမှာဖြစ်ပါတယ်။ဒါပေမဲ့ချထားပေးတဲ့မြေခွက်အကျယ်ဝန်းမှာလူမှုကွန်ရက်ပေါ်မှာပြန့်နှံ့နေသလိုမဟုတ်ဘဲခြေကားပြောဆိုထားတာဖြစ်ပြီးအဲဒီလိုပြောဆိုမှုတွေဟာ2020ရွေးကောက်ပွဲနီးလာချိန်မှာ disinformation လုပ်တဲ့သဘောဖြစ်တယ်လို့ဦးစောထေကပြောပါတယ်။ကုနာပြောလို့ online မှာပေါ့နော် social media မှာတင်ထားတဲ့ကျွန်တော်အချက်တွေလည်းကျွန်တော်တွေ့ပါတယ်အဲ့မှာကျွန်တော်တို့တွေ့တာကတော့အချက်လက်တွေကိုမတရားချဲ့ကားထားပြီးတော့ disinformation ပေါ့နော် disinformation လောက်တာဖြစ်ပါတယ်ချပေးထားတာတွေကလည်းမှန်တယ်ဒါပေမဲ့ social media မှာဖော်ပြထားတဲ့မြေခွက်အကျယ်ပေး900ပေး900ဆိုရှေ့ကလောက်ရှိအဲ့အဲ့လိုမျိုးတော့တွေ့ကြည့်လိုက်ရင်တော့ရှေ့ကဖြစ်တဲ့တော့မဖြစ်နိုင်တဲ့အတိုင်းအတာတွေကိုချဲ့ကားပြီးတော့ရွေချက်ချစ်ချစ်ရေးထားတယ်လို့ကျွန်တော်တို့ပြောချင်တယ်ပါရွေကျလဲဆိုကျွန်တော်တို့ဘက်ကသုံးသက်တာကတော့ဒါကတော့2010ရွေးကောက်ပွဲတွေနီးလာတဲ့အချိန်မှာ disinformation campaign လုပ်တဲ့သဘောပေါ့နော်ဒါမျိုးကြီးလည်းနောင်လဲအခုလည်းလုပ်နေတယ်လို့နောင်လဲစတိုက်စတိုက်လုပ်တာပေါ့ရှိပါတယ်ဒါတွေကတော့နိုင်ငံရေးရွေးချယ်နဲ့လုပ်တယ်လို့ကျွန်တော်တို့ကမြင်တယ်အစောပိုင်းပြည်တော်စုအဆင့်အကြီးအကဲတွေအတွက်မြေကွက်နေရာတွေဟာနေပြည်တော်အော်ဒရော့သီရီမြို့နယ်ရတနာသိမ့်ထိရွက်ခွက်အတွင်းဖော်ဆောင်နေတာဖြစ်ပြီးမြေကွက်ချထားပေးတဲ့ပုဂ္ဂိုလ်တွေထဲမှာသမရနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်နိုင်ငံတော်တိုင်ပင်ခံယုံဝင်ကြီးဦးကျော်တင်းစွေပြည်တော်စုအစိုးရအဖွဲ့ယုံဝင်ကြီးဦးမင်းသူနေပြည်တော်ကောင်စီဥက္ကဋ္ဌဒေါက်တာမျိုးအောင်မန္တလေးတိုင်းဒေသကြီးဝင်ကြီးချုပ်ဒေါက်တာစောမြင့်မောင်အမျိုးသားပြန်လည်တင်းမြတ်ရေးနှင့်ငြိမ်းချမ်းရေးဗဟိုဌာနဒုတိယဥက္ကဋ္ဌနှင့်ဒေါက်တာတင်းမျိုးဝင်စရိတ်ပုဂ္ဂိုလ်တွေပါဝင်ကြောင်းလူမှုကွန်ရက်ပေါ်မှာပြန့်နှံ့နေတာဖြစ်ပြီးမြေခွက်ချထားပေးတဲ့ပုံကိုယ်တွေမှာအွန်လိုင်းပေါ်မှာပြန့်နှံ့နေတဲ့အတိုင်းဖြစ်တယ်လို့ဦးစွန်ထေကအတည်ပြုပါတယ်ဒါအပြင်လက်ရှိအစိုးရလက်ထက်မှာ DG MD တာဝန်ထမ်းဆောင်နေတဲ့ပုဂ္ဂိုလ်တွေကိုလည်းလက်ရှိရာထူးအဆင့်နဲ့မြေကွက်မရရှိသေးသူတွေလာလျှောက်ထားပါကချထားပေးနိုင်ရန်နေပြည်တော်စီပင်တာယာရေးကော်မတီကမြေကွက်တွေကိုဖော်နေတယ်လို့ဦးစွန်ထေကပြောပါရယ်ဒီလိုပဲအငိမ့်ဆောင်ဝန်ထမ်းများအတွက်အိတ်ခန်းနှစ်ခန်းပါစတူရန်ပေ650ကျပ်ဝန်းသည့်တိုက်ခန်းပေါင်း3000တည်ဆောက်နေတယ်လို့အငှားအင်အားများလည်းဖော်ဆောင်နေတယ်လို့ဦးစွန်ထေကပြောကြားပါရယ်ထမှန်၍ပြည်တော်စုအဆင့်ဝင်ကြီးများဒုတိယဝင်ကြီးများလျှောက်ထားလာ
ပြည်တော်စီပင်ကစီစီ၍ပြည်တော်စုအစိုးရအဖွဲ့ရုံးကိုတင်ပြရမည်ဖြစ်ပြီး၎င်းကိုလည်းခြားထားပေးရန်ရှိကြောင်း၎င်းကိစ္စများအတွက်လည်းအကွက်များဆက်လက်ပြီးဖော်နေကြောင်းဥစွာထေကပြောပါရယ်ဒေါက်ကင်းစီဖောင်ဒေးရှင်းအတွက်လာရောက်တော်မြင်နေရလောက်ပိုင်ခွင့်ခြားထားပေးသည့်ကိစ္စနှင့်ပတ်သက်၍နေပြည်တော်ကောင်စီနေပြည်တော်စီပင်တာယာရေးကော်မတီကတန်ကြာရေးရင်ပြုလုပ်သည့်သတင်းစာရှင်းလင်းပွဲတွင်အကြံတော်
ြောကြားပါတယ်ဆက်လက်ပြီးနောက်ထပ်သတင်းတစ်ပုဒ်တွင်ねပုံမှန်ဝင်ငွေမရှိသည့်အခြေခံလူရန်စောင်းအိမ်တော်စုများကိုဒုတိယအကြိမ်အဖြစ်စက်နှစ်သောင်းစီအစိုးရထောက်ပံ့မည်ဆိုတဲ့တင်ကိုတင်ဆက်ပေးပါမယ်။ပုံမှန်ဝင်ငွေမရှိတဲ့အခြေခံလူရန်စောင်းအိမ်တော်စုတွေကိုဒုတိယအကြိမ်ထောက်ပံ့မှုဖြင့်အိမ်တော်စု 5.4 တန်းကျော်ကိုစက်နှစ်သောင်းစီထောက်ပံ့မယ်လို့သမရယုံပြောရေးဆိုခွင့်ရှိသူဦးစော်ထေကဇွန်လ19ရက်နေ့ကသမရအိမ်တော်မှာပြုလုပ်တဲ့ press briefing မှာပြောကြားခဲ့ပါတယ်။အဲဒီလိုထောက်ပံ့ငွေပေးအောင်မှာနေပြည်တော်ပုဗ္ဗသီရိမြို့နယ်မန္တလေးတိုင်းဒေသကြီးမိထီလာမြို့နယ်နဲ့ချမ်းပြည်နယ်ကလောမြို့နယ်မှအိမ်တော်စုတွေကိုပိုင်းလော့ project အနေနဲ့မိုဘိုင်းပေးမန်ကတဆင့်ပေးအပ်မှာဖြစ်ကကြံဒေသရှိအိမ်တော်စုတွေကိုအုပ်ချုပ်ရေးရန်နီယာကနေတဆင့်ထောက်ပံ့သွားမယ်လို့ဦးစော်ထေကပြောပါရယ်ဒုတိယအကြိမ်ထောက်ပံ့မှုအနေနဲ့အိမ်တော်စုပေါင်းကျွန်တော်တို့၅တန်း၄သိန်းကျော်ကိုပြမကြံ့ွေ2000စီထောက်ပံ့ပါမယ်အဲ့လိုထောက်ပံ့တဲ့အခါမှာ pilot project အနေနဲ့ပုဗ္ဗသီရိမိထီလာကလောဒီသုံးမျိုးနဲ့ဟိုတော့ mobile payment နဲ့ကျွန်တော်တို့စမ်းသပ်ပြီးတော့ဆောင်ရွက်သွားမှာဖြစ်ပါတယ်အရင်လိုပဲပထမအကြိမ်စားနရိတ်ခေါင်၅မျိုးထောက်ပံ့မှုစည်ရင်းကောက်ယူမှုမှာအကြောင်းအမျိုးမျိုးကြောင့်ကြံခဲ့တဲ့အိမ်တော်စု 1.4 တန်းကိုလည်း 7,000 ခွဲစီကိုထောက်ပံ့ပေးသွားမှာဖြစ်တယ်လို့သိရပါတယ်။ဒါ့အပြင်နောက်ထပ်အခြေအနေတွေပေါ်မူတည်ပြီးအခြေခံလူရန်စားတွေကိုထပ်မံထောက်ပံ့ပေးဖို့အတွက်အစိုးရလူကြီးတွေကစဉ်းစားထားတာရှိတယ်လို့လည်းသမရယုံပြောရေးဆိုခွင့်ရှိသူဦးစော်ထေကပြောပါတယ်။နောက်တစ်ဆင့်ကတော့ကျွန်တော်ထပ်ပြီးတော့လည်းဟိုအခြေအနေပေါ်မူတည်ပြီးတော့သူကြီးတွေကတုံ့တပီဒီအခြေခံလူရန်စားတွေအတွက်ထောက်ပံ့မှုတွေလည်းစဉ်းစားရတာရှိပါတယ်လောလောဆယ်တော့အခုနှစ်ခု1000ခွဲရဲ့2000ရဲ့ဒါကိုပြည့်ပြည့်အောင်ဆောင်ရွက်နေခြင်းဖြစ်ပါတယ်အစိုးရအနေနဲ့အခြေခံလူရန်စားတွေကိုပထမအကြိမ်ထောက်ပံ့မှုအဖြစ်ဧပြီ10ရက်နေ့မှစတင်ကအိမ်တော်စုတစုကိုဆန့်ရှစ်ပြီးစီ90တက်တာပဲတပိတ်သားနဲ့စက်သုံးတပိတ်သားကိုဖြန့်ဖြူးထောက်ပံ့ပေးခဲ့ပါတယ်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့အမျိုးသမီးလေးဦးယူနစ်သေဆုံးခဲ့သည့်တန်ဖြူစရဲမြို့နယ်မိန်ပလာတောင်ရှိမြေချင်းကြီးမြောက်အောင်မြေဖို့ပေးရန်ဒေသခံများဆန္ဒရှိနေဆိုတဲ့တင်ကိုတင်ဆက်ပေးပါမယ်။မွန်ပြည်နယ်တန်ဖြူစရဲမြို့နယ်ဝေကဝါကျေးရွာအုပ်စုအတွင်ရှိမိန်ပလာတောင်ရှိဒုတိယကမ္ဘာစစ်အတွင်းဂျပန်စစ်ကန်အားစံသက်ရှာဖွေမှုပြုလုပ်ခဲ့တဲ့မြေချင်းကြီးမြောက်အတွင်ဇွန်လ19ရက်နေ့ကအမျိုးသမီးလေးဦးယူနစ်သေဆုံးမှုဖြစ်ပွားခဲ့ပြီးနောက်အဆိုပါမြေချင်းကြီးမြောက်ကိုပြန်လည်မြေဖို့ပေးဖို့ဒေသခံများကဆန္ဒရှိနေတယ်လို့သိရပါတယ်။အစိုးရမြေချင်းကြီးမြောက်အတွင်းဇွန်လ19ရက်နေ့မှာအမျိုးသမီး2ဦးနဲ့မိန်းကလေးငယ်3ဦးတို့ယင်းနှစ်တည်ဆုံးခဲ့တာဖြစ်ပါတယ်။အစိုးရမြေချင်းကြီးတွေကိုမြေပြန်လည်ဖို့ပေးဖို့ပြည်내အစိုးရကစာထုတ်ထားပေမဲ့ဆောင်ရွက်ထားခြင်းမရှိသေးတာဖြစ်တယ်လို့ဝဲကဝါကျေးရွာအုပ်စုအောင်ကုတို့ရက်ကွက်အုပ်ချုပ်ရေးမှူးဖြစ်သူဦးမျိုးတန့်ကပြောပါတယ်။68ကလေးကဟိုရောယားဤကမြန်မာတပ်ပလောက်မင်းကနေပြီးတော့ဟိုဂျပန်စစ်ကြံလက်နက်ဒီစန္ဒရှာဝေတာတဲ့အချင်းပေါ့အဲ့ဒါပဲလိုရမှာသူတို့ကသူတို့ဟိုတင်နန်းနာဟိုရေတွင်းပြတ်တင်နန်းဆိုတော့အဲ့ဒါလည်းလည်းလိုရနေတာပေါ့ဟုတ်ကဲ့ပါဆရာဟုတ်ကဲ့ဟုတ်ကဲ့အဲ့ဒီအဲ့ဒီချင်းကိုကလေးတွေကရေဟိုရေစင်ကူတဲ့ပုံစံမျိုးနဲ့ပေါ့တော့ပပူနှိုက်ရတဲ့ဆိုတော့တစ်ချက်နဲ့ဟိုကြောင်းနဲ့ကြရတဲ့ပုံစံမျိုးပေါ့အဲ့နဲ့တော့ကြောင်းနဲ့ခိုင်းတဲ့ကလေးတွေကရေနဲ့တော့အဲ့ဒီအကြီးရောက်စင်းဆွဲလို့ဖြစ်မှာပေါ့လေရောက်စလုံးအမရေနဲ့ဝန်တီးစားမှလည်းအဲ့ဒီအမကျွန်တော်အဲ့ဒါကမှတင်ရတဲ့ဘာမှမလိုနေတာအဲ့ဒီရောရဲ့ either ညလုံးရဲ့အချင်းကိုပြန်ဖောက်ဟိုပြန်လို့အစိုးရနဲ့စာထောက်တာလေဒါမှသူတို့မဖောက်ဘူးအခုချိန်လေးပေါ့မနေ့ပြီးကြတဲ့ညလုံးလည်းသူတို့အဲ့ဒီနေရာကိုဟိုစမ်းသပ်ဖို့လာနေတယ်လာနေတော့ရေးအဲ့ဒီလိုစမ်းသပ်မှုဒီဆောင်မဲ့ချမ်းသူတို့စမ်းအောင်လားစမ်းပြီးတော့ဟိုဘယ်ပြောမှအဲ့ဒီချင်းကပေါ့လေဟိုဟိုပြည်နယ်အစိုးရကညွှန်ကြားထားတဲ့အတိုင်းပေါ့ပြန်ဖောက်လိုက်ရင်တော့အကောင်းဆုံးပေါ့လေအော်သူတို့ပြန်မဖောင်းလို့ပဲခုလိုဖြစ်နေတာကိုဟုတ်ကဲ့ခင်ဗျာကျွန်တော်ပတ်ချင်တယ်အဲ့ဒီခြင်းကိုပြန်ဖောင်းလိုက်ဆွေးနေတယ်ပေါ့နော်မြို့နယ်ကလည်းဒီခြင်းကိုပြန်ဖောင်းလို့တူအထက်ကိုတင်ပြပေးဖို့
ောင်းလည်းတပြောတာပေါ့နော်ကွနော်ယင်းနေ့တည်ဆောင်သူတွေမှာအခင်းဖြစ်ပွားရနေရနဲ့တဖာလုံခန့်အကွာရှိဓမ္မကိယနာဖုန်ကြီးဆောင်အတင်းမှာဝေယဝိဆောက်လုတ်ကင်ပေးနေသူဒေါခင်66နှစ်နဲ့အစိုးရဖုန်ကြီးဆောင်မှာနေရတီအောင်ပရဲ့အတွင်းမွန်စာပေတင်ကြားဖို့ရောက်ရှိလာတဲ့တန်ဖြူစရဲမျိုးနဲ့ပင့ကျွေးရနေမတ်မိုးသင်၁၀နှစ်မတ်ရွှေပန်း၁၂နှစ်နဲ့မအေးတီရိစံ၁၂နှစ်တို့ဖြစ်တယ်လို့သိရပါတယ်။ယင်းနေ့တည်ဆောင်ခဲ့တဲ့အလောင်းများအားဆယ်ယူခဲ့သည့်အခြေအနေနဲ့ပတ်သက်ပြီးတန်ဖြူစရဲမျိုးပိုင်ရှင်မဲ့လူမှုကူညီကယ်ဆယ်ရေးအသင်းဒုတိယဥက္ကဋ္ဌဖြစ်သူဦးထွန်းထွန်းကအခုလိုပြောပါတယ်။ဒီကနေ့ချိန်လာကြည့်တဲ့အချိန်မှာကျွန်တော်ဒီမှာရောက်ချင်းကျွန်တော်ဖြစ်စင်နေရအောင်။ဒါကြီးတက်မှတ်ပြီးတော့တက်ဖို့ရတယ်။ရိုက်ပြီးတော့ကြည့်လိုက်တော့အဲ့မှာမီဒီယမ်ပြီးထိုးတဲ့အချိန်မှာဒီကလှမ်းရကြည့်လိုက်တဲ့အခွားကြီးတောင်းကိုတွေ့တယ်ခင်ဗျ။ဒါယင်းနေ့သေးတာပဲလို့ကျွန်တော်ဆူချလိုက်တယ်ပေါ့။ဟိုတေသွားတာ၃ယောက်မှာအနေဆုံးနဲ့အလက်လောက်ဝတ်တုတ်လေးကောင်ပလီကအရင်ရတယ်။ပိတ်ပိတ်တော်လေးခလေးမလေးကနောက်ဆုံးမှရတယ်။ဟုတ်ကဲ့။တော့ဒီမြို့သူမြို့သားတွေရဲ့ပြောတဲ့ပုံစံကိုကျွန်တော်တို့စိတ်ရဖြစ်ချင်တာပေါ့။ကျွန်တော်တို့ရဲ့ဒီလိုမျိုးတော့ကတေးပဲဆိုတာဘူးမှမလိုတော့ဘူးပေါ့နော်။အကောင်းဆုံးကဖို့လိုက်တာအကောင်းဆုံးပဲပေါ့နော်။ကျွန်တော်ရဲ့အထင်မြင်ယူသားချက်ပေါ့နော်။နောက်တော့နောက်မတေဘူးလို့လည်းပြောလို့မရဘူးပေါ့။ဟုတ်။မေလောကပြန်နောက်တစ်ခါပြန်လာရင်လာအောင်ပါပဲ။အားတာနဲ့စိုင်းပုတ်နဲ့မရဘူး။ကျွန်တော်တို့တွေဒီစိုင်းပုတ်လေးပေါ့သတိပေးစိုင်းပုတ်လေးလမ်းညွှန်မှုတွေလည်းပြရတယ်။သူလုံးတဲ့သူကလုံးပါပဲ။ဆင်းတဲ့လူကသူဆင်းပါပဲပေါ့နော်။အကောင်းဆုံးကတော့ဖို့လိုက်တာတော့ဖို့အစီအပြီမယ်လို့ကျွန်တော်ကြည့်ယူတာပါပေါ့နော်။ဒါပေမဲ့သူတို့ပေါ်လည်းသူတို့တို့မှာခက်ခဲတဲ့ရှိရှိမှာပေါ့လေ။ပုံဒီမှာသူမှာခက်ခဲရှိမှာပေါ့နော်။ဒါပေမဲ့ဖြစ်စေချင်တာကတော့ဖို့လိုက်ပါအကောင်းဆုံးပါပဲ။ဟာ။ကြိုက်သေးဖြစ်သွားတာပြဿနာမရှိဘူး။ဒီမှာမမြင်ရတဲ့တွင်းကြီးရှိတယ်ဆိုတော့အန်တီရောက်တဲ့ဖြစ်ဘူးဆိုပြောလို့မရဘူးလေ။တန်ဖြူစရမျိုးနဲ့ဝိုက်ကဝါကျင်းဟောအုပ်စုအတင်းရှိမိန်ဖလာတောင်၌ဒုတိယကမ္ဘာစစ်အတွင်းဂျပန်စစ်စခန်းအားစံသက်ရှာဖွေမှုပြုလုပ်ခဲ့သည့်မြေချင်းကြီးများအတွင်းအမျိုးသမီးလေးဦးယင်းနှစ်တည်ဆောင်းမှုနဲ့ပတ်သက်ပြီးတန်ဖြူစရမျိုးမှရဲစခန်းတွင်တင်မှုတင်ခင်းအမှတ်စဉ်17မြင်းဆောင်2020ဖွင့်လှစ်ကစစ်ဆေးမှုများဆက်လက်လှုပ်ဆောင်နေရလို့သိရပါတယ်။လဘယုတ်တန်ရဲ့ညပိုင်းသတင်းတွေကိုတင်ဆက်ပေးကြတော့ပါ။နောက်ဆက်ပေးကြတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်။တာယာရဲ့ညချမ်းလေးဖြစ်ပါသေးရှင ¶¶